Android phone တစ်ခုစက်ပြားမှာ fine ပို့ရှင်တယ်ဆိုရင်ပထမအဦးဆုံး fine transfer button ကိုအရင်နှိပ်မယ်နှိပ်ပြီးရင်တယောက်ကထောင်မယ်တယောက်ကလက်ခံမယ်အဲထောင်မဲ့ဟာကိုကျွန်တော်တို့နှိပ်မယ်ထောင်ပြီးလျင် QR code ပေါ်လာမယ် QR code ပေါ်လာတဲ့အခါမှာနောက်ဖုန်းတစ်လုံးဖြင့် scan ထားမယ်Okay, now phone တလုံး scan ဖတ်ပြီးသွားပြီ။ကျွန်တော်တို့အဲဒီဖုန်းမှာရှိတဲ့ application ပို့ချင်တယ်ဆိုရင် application ကိုနှိပ်ပါ။ဓာတ်ပုံပို့ချင်တယ်ဆိုရင်ဓာတ်ပုံကိုရေးချယ်ပါ။ video ပို့ချင်တယ်ဆိုရင် video ကိုရေးချယ်လို့ရပါတယ်။ guitar ပို့ချင်တယ်ဆိုရင်ကိုချိုက်တဲ့ guitar ကိုပို့ပေးလို့ရပါတယ်။ပြီးတော့မှ contact ပို့ချင်တယ်ဆိုရင် contact ကိုနှိပ်ပြီးတော့မှ contact ကိုပို့ပေးလို့ရပါတယ်။ပြီးရင် file share ပေးခြင်းဆိုတာကိုအဲ click ကိုနှိပ်ခြင်းဖြင့်file ကတစ်ဖက်သို့ရောက်သွားပါတယ်။တစ်ဖက်သို့ရောက်မရောက်ဘယ်လိုဆက်ရမလဲဆိုတော့ file transfer အကလစ်ကိုနှိပ်ပါနှိပ်ချင်းဖြင့်ခဏဝါပို့ထားတဲ့ file ဒီအဲ့မှတ်တမ်းမှာအမှတ်တမ်းအားလုံးမှာတွေ့ရှိနိုင်မှာဖြစ်ပါတယ်။